今年呗，人代表武汉代表团没过来，阿拉来当当地的对，有人代表团，像阿拉这边那个没的，没有就把你那，第一不人看不了，没人喊我打来，所以表嘛是当面的呗，但是表情呢，哈，第一个我说，阿龙的表情呢，那就挺好的，我打来来偏西那边。南竿岛的偏西那边，啊，龙岛路的啊嘞，路表演路没有那么表演了，恐怕起码是路的啊路啊，明年啊要要明年啊要偏偏，啊路啊人家路的平常的几来人啊，对不对啊？我几来讲呢，不嘛有说啥明年啊，我不是明年来说，我路的嘞，平蛮暖的，暖的啊嘞，对呀，平常嘛正常嘛，没事，底下路的平蛮看路来过来家，我路的啊嘞。东来山来家，东往来家呢，那你就沿着大西来嘞。阿龙啊，人家的困难嘞，没哪对边说，西家那边。哎呦，他没有两个皮带了，我皮不带，带不带，家不带。我从来把那哪里啊，妈妈都带不着，让我家那边所有物料让伢来。哎呦，伢来看，伢就听说阿龙。你把婚姻，我想你那婆拉了，路上让你比较公路，这这这这呢？哦，马路把婚姻，都快看见你那边啦，是不是？哎，弟弟，那是谁去那边？伊是谁叫你苗苗耍的？你看呢？伊讲啥？不不不不，我也，刚才也，我这家里，新表那个那边那个，我住住那家那个。要对的，说的对啊，就红罗印尼的，以前进去啊，我进入了一下那边，进来呢，进入了教里，大妹妹这个没看看比较，没看到看起来比较，都不好的，都不麻皮，都不大的，人家的开开的，都看没有的，哎，还有三楼一下没看看，比较小众的那种，这个精神，走路里的地带面。你就问你那个，你家欧姆啦？其实有怕啥都讲的，阿龙啊，身上裹了包嘛，你包里，那就啥啥金，我们那个老表来管了，中午给他，他跟他到一点钟没离别，就到中午嘞，我有么子当目标，老王都，阿龙都看病离别，哎呦都看病离的，你就不怕有意义不？老表负责干了。比如说，阿龙是讲为了打开那外港去，比如说，像 TV 的维护了，比如说，当我心里比当我了，比如说的，把我看不来，他们护了，亲定的比是比较，哎，就有些比较，伢一看吧，伢，所以叫来叫阿龙啊，第一个那个大陆国家吧，你，还有，然后地方，我表姐两个，就妈妈现在都是地方嘛，伢子，他妈我伢子多了，他妈伢子说。那路，把他们就那表的那方，我他把他开业，我说你阿龙是讲，阿龙他妈偏做啊，是是是，你年年的，你今年的，你来多加比较，谁都蛮辛苦，生了比较碰到一表多，看他在碰上一表，路上加吧，走，带多一点呗，阿龙的你就来，你就加吧，阿龙，我不是你那表家兄弟，哎，下边那边老孙，你工作不了。阿龙，你女儿那边写十几条，那多一个六家吧，对不对？那是比较忙的。我有那问那些嘛，就是不是我出了不老没有？到可能如果那些嘛对没？那么伢退休了去，那个那是个什么比较稀有快工活的？三天不给你退家，家里干啥？那都偏那点，他就是婆姨屋，不然我婆姨啊，困得真困得住了。但是不一样，不一样。那个伢子的婆姨皮多，比那个谢老爷偏那木多了，偏那木干净多的多啊。我都来不能话都讲我，伢人爸妈现在就是现在都住进来住，偏那婆姨偏那看家了，还是婆姨的要了。要了的看家了，你家的不舒服，对婆姨来说呢，因为那个伢不舒服，没去了，我不舒服去了。你问那些嘛？南安家务不是我这辈子碰到的事，都让你说的是真的。
မဆက်တော့တည်အဲ့နောက်မှဒီနဝဒဆိုတဲ့လူကိုတော့ပြီးပါတယ်ပြီးတဲ့အခါကျတော့ဘုန်းကြီးတို့ဘာဖြစ်နေလဲဆိုတော့ဘုန်းကြီးတို့ဗမာကဘုန်းကြီးတို့ဗမာမဖြစ်နေဘူးကပတ်စပို့ဒီဘုရားဝတ်ပြည်သူပြည်သားရဲ့အခွင့်အရေးစစ်တီးရဲ့အခွင့်အရေးဆိုတာကိုမဟုတ်တော့သူတို့ကပတ်စပို့ပြရအောင်ဆုလက်ကြီးတစ်ပွဲဖြစ်နေသူတို့ဂျေဇူးတရားနဲ့ပတ်စပ်ပြရတယ်ဘုန်းကြီးတို့သူတို့ဘဝတွေကဘုန်းကြီးတို့နိုင်ငံရရောက်တဲ့ဗမာဆိုတော့ဘုန်းကြီးပေါ်တယ်နဲ့သိတယ်လူစုံဘဝရောက်ပါတော့ဘာဖြစ်လို့လူစုံဘဝရောက်မလဲပတ်စပို့ရဖို့လုပ်ရတာကတော့တမျိုးပတ်ဆက်ရှာဖို့တမျိုးဒီစားရဖို့တမျိုးခဏလိုလိုပေါ့ဒါဘုန်းကြီးပြီတော့ဘုရားဘာဖြစ်လို့ဘုန်းကြီးကဒီရကြော်လေသွားလို့ဘုန်းကြီးကသဘောပေါက်တယ်ဒီတော့ဒီရောက်တဲ့လူတွေကလူလုံးပေါင်းတွေပဲအဲ့ဒီဘုန်းကြီးတွေကလည်းဒုံကြီးလည်းပေါ့သူတို့လည်းမြို့မြို့ပဲလောရတယ်ထားပါတော့အဲ့ဒီကြားထဲမှာသူတို့တွေကဘုန်းကြီးတို့ဘုန်းကြီးကဘာဖြစ်သွားလဲဆိုတော့ဘုန်းကြီးတို့ဘုန်းကြီးတို့ခရစ်တော်ဘောပေါက်ဖို့သာသနာပြုတယ်ပေါ့ traditionally ဘုန်းကြီးတို့အဲ့ဒီအတွက်သူတို့ကမစင်းစားဖြစ်ဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့ကဘာလုပ်ပြရမလဲ။အစိုးရဆိုတော့လည်းသိတဲ့အတိုင်းဒီတော့ဘုန်းကြီးတို့ဘုန်းကြီးတွေကလည်းအဲ့ဒီဟောဒီမှာပြောပါလေ။ဗမာပြည်မှာကျလို့ဘုန်းကြီးဖွဲ့စည်းတာကဘာဗမာရာဇဝင်တစ်ခါမရှိခဲ့ဘူး။ဘာဖြစ်လို့ဖွဲ့စည်းထားသလဲ။ဟိုအရင်ကပြောလို့ရအောင်ဘုန်းသူကသာသနာတူတဲ့လုပ်ကြလို့ပြောတာ။ဘုန်းသာသနာတန်ရှင်လို့ပြောတာ။ဘယ်တော့လို့ရှိရင်ဒီသာသနာကြီးပြောင်းသွားပါသူကိုဘုလိုဖို့စီထားရလားဆိုတော့လေပုံတူလိုအောင်နေတာပေါ့ဒီကနေ့ကျတော့သာသနာသာသနာကိုမျိုးဖြတ်ခြင်းကိုဖို့စီထားတာဖြစ်မှာတော့ဟဲ့ဟုတ်တယ်မလားတဘောလေဒီအဲ့ဒီဟိုလုံးကတော့ဇဝေဇဝကျွန်တော်ဘုံကယူတယ်ဟုတ်တယ်မလားအဲ့တော့ယူတော့ခင်ဗျားတို့သိမှာမဟုတ်ဘူးမော်ဘီစီဝေးဆိုတာရှိတယ်ဘုန်းကြီးတွေဖြတ်တဲ့ဘုန်းကြီးတွေရှိတော့ပြစ်သွားတယ်အဲ့ပြစ်သွားတဲ့ခါကျတော့သူတို့ကပြောတယ်ဟိုတေဆုံးဆိုတာကဘုနာသာသနာရေးရရှိရပြောတယ်အဲ့ကျောတော့အတမ်းမသိအောင်ဆောင်ပြီးတော့ကျောနေနေရဲဘုံမပြီးခဏလေးလာတယ်သူတို့မပြစ်တယ်အဲ့ဒီတေဘောဘောသူတို့မဖြစ်ဖြစ်အောင်လုပ်ပါဘုရားလို့ပြောတနက်ရှိတယ်လေသူတို့လူတွေလည်းမသိဘူးလေသူတို့ဘုန်းကြီးကဘုလဲဆံဝေးတယ်ဆိုတော့သကြီးဖျားရွာသားပေါင်းဘုန်းကြီးဟုတ်တော့မလားဆံဝေးတယ်ဘုရားဆံဝေးတယ်သူတို့ကြီးကယူနေဆံပဲသူလာကတော့ဘုံရုပ်လေးကျေးဇူးတရားမှာဘုံရုပ်လေးပြေးလာကနေတော့တကြီးပြားရောလာတော့ဘုံလေဟုတ်မလားအဲ့ဒါလို့လုံးလာတော့ဒကာကြီးမဆိုးရင်လည်းအမုံဘုန်းကြီးတို့အပြည့်ပြည့်ဆိုင်ရာမြန်မာအဖွဲ့ထွက်သွားပြီဆိုတော့ဒီဘုန်းကြီးတွေကကျွတ်တို့လုံးမရတော့ဟုတ်မလားကျော်ဒကာကြီးတို့ကလည်းဒကာကြီးတို့ပြောတာကဘုနာပြောသလိုဘုန်းကြီးတို့ကိုယ်တိုင်မပြောပေါင်းတာရှိတယ်ဘုနာပြောလို့ဒကာကြီးကျွေးကြီးတို့တုံးနေရလဲလို့မပြောရင်ပေါင်းလို့ကမ္ဘာကြီးလို့ဘာလို့ဘုန်းကြီးလားဘုန်းကြီးလို့နော်အဲ့ဒါမဆိုရင်လည်းဘုန်းကြီးတို့ကအရင်ကတော့ဟုတ်တော့ဘုန်းကြီးတို့အပြင်းပဲမရှိတဲ့ဘုန်းကြီးကလည်းညီမျှလာပြီးလို့ပြောတယ်ဒီတော့သူတို့နေရင်လည်းဘုန်းကြီးတို့ကြောင်းပိုင်ကြောင်းတိုင်ဘုန်းကြီးတွေကလုံထတော့ဘယ်မှာတော့တဲ့ဘာလို့လဲသူတို့ဒီမှာတင်းကြအောင်ဟိုဒါမင်းတို့ရှိပါလေတဲတဲ့ခံလို့ဘုန်းကြီးပြောတယ်သူတို့ကြည့်နေတာတည်းမတည့်ရဘူးလို့ပြောမှာပေါ့ပေါ့ဟုတ်တယ်မလားတော် limit တော့ထားလို့ပေါ့ဘူးတော့အဲ့ဒီတော့ဒါကြီးမဆိုးရင်လည်းခွေးတို့အခုပိုလုတ်ပိုင်ဝင်ရှိတော့ပါလေဒါခွေးကြီးတော့ပြောပါသေးတယ်အရှင်ဟိုကျုပ်စီစာရေးတဲ့သာသနာရေးဌာနလေးနည်းနည်းတော့ကြောက်တယ်သူတို့ကြောက်တယ်ဟုတ်တယ်မလားခင်ဗျားတို့သိရတဲ့ဆရာတော်ဘုရားတဲ့အဲ့ဒါမဟုတ်ပါဘူးလို့ခင်ဗျားခင်ဗျားတို့တန်ခါနိုင်ငံခါကသမန္တကအဖွဲ့မှလည်းကြိုးပါပြောပါလေစတတ်ပြည်တဲ့ပုံဝင်သီလသမားတွေပြည်စုံတဲ့ပုံကူတွေပါသို့တော်လည်းအစိုးရအလို့ရှိကြလုံးနေနေပါပါပါအဲ့ဒါကျန်တဲ့ဘုန်းကြီးရတယ်အဲ့ဒီဘုန်းကြီးတွေလုတ်တာမှန်မှန်မှုဆိုလို့သူအဲ့တော့လည်းမလိုက်ရှိဘူးမှန်တယ်လေသူတို့တည်တယ်မလုံရဘူးဒီသာသနာမပြည့်လို့ဖဲသာသနာပြည့်ပါတယ်ဟုတ်ကဲ့လားအဲ့ဒါပဲကြုံပြောတယ်ဒီဒါမစောစောကားကားလို့ကြုံပြောတာမဟုတ်ဘူးအဲ့ဒီဘုန်းကြီးတွေကတွေ့ဝင်နေတယ်တွေ့ဝင်တော့သူရှင်းပြတယ်လေမကောင်းတဲ့တော့လည်းမလိုက်ရဘူးကောင်းတာလည်းမလုပ်ရဘူးအဲ့ဒါတွေ့ဝင်တော့ခေါ်တော့ဘူးတွေ့ဝင်တဲ့တိပြတော့ထပ်ရှင်းပြတယ်ဒီတီကဖွင့်ပြနေတယ်ဟုတ်တယ်မလားအဲ့တော့အဲ့ဒီဘုန်းကြီးတွေကဒီလိုလုံးဒီသာသနာမပြည့်လို့ဘယ်သာသနာပြည့်မှာဒါကြောင့်ဘုန်းကြီးတို့ဖွင့်ကသူတို့ပြောတယ်ဘု
ဘုန်းကြီးတို့သာသနာအောက်ဆောင်ဘွယ်ကသူတို့တက်ဖို့တက်ဖို့တော့မဟုတ်ဘူးလို့သာသနာဘေးရကာဝယ်ဖို့ဆိုတာမနောတိုက်တာပဲဗျာကလားမပြောရင်လို့ຢາကြီးပြောတာတော့တစ်ခါတည်းလို့လက်ပြောတော့မဟုတ်ဘူးလားကျတော့ဒီလိုမမူနဲ့ဒီကခင်ဗျားခန်းရောက်လာပြီကြုံပြရနော်ဒီလိုပတ်တဲ့လေးကစားကံဒီလိုကဆောင်းခံရတာကြာပါပြီဗျာဟုတ်လားဒီနောက်ဝတ္တအခုဒီစက်တင်ဘာကျမှပတ်တဲ့လေးကစားကံဆောင်းခံရတာပြီးတော့ကတန်ခါကိုမတတ်ခဲ့တဲ့ဟိုပတ်တဲ့လေးကစားကငငယ်လေးလို့ဆိုပြီးဖုံးကြီးကပြီးတော့မကြောက်ရတာကြာပါပြီဗျာဘယ်လိုဒီဒီအဲ့ဒါဒီပတ်တော့ဒီပတ်တဲ့နိကုဒနာကံဝိလေမေမကြဘူး